ယခုရက်ပိုင်းတွင်အမေရိကန်ဒေါ်လာဈေးစက်တိုက်ကျဆင်းလာမှုခရီးနဲ့အတူစံတင်ပို့မှုရောင်ငွေရောင်းနေလာတယ်လို့ပြည်ရင်းစံကျန်းဈေးလဲတအိတ်ကို4000ကျပ်နီးပါးထိလိုက်ပါကျဆင်းလာတယ်လို့ဘင်းအောင်စံကုန်စီတိုင်းကသိရပါတယ်။စက်တင်ဘာနောက်ဆုံးဘက်ကဘင်းအောင်စံတိုင်းမှာ25မတ်စံကျန်းတအိတ် 12,000 ကျပ်ဝင်းကျင်ရှိခဲ့ရာကလက်ရှိဒီဇင်ဘာလစာပိုင်းတွင် 18,000 ကျပ်ဝင်းကျင်ကိုကျဆင်းသွားတာလည်းဖြစ်ပါတယ်။သူတို့ရောင်းထားတဲ့ငွေဈေးကစံစဘာဈေးကနိုင်ငံတကာဈေးမှာအနည်းငွေဈေးကထက်ကျဆိုသူတို့လည်းမကန်အခုနောက်ထပ်ရောင်းမဲ့ဈေးရလဲအနှိမ့်ဈေးနဲ့ပဲဝယ်မှကိုက်။ဘာလို့ဆိုတော့ရောင်းထားတဲ့ဈေးရလဲနှိမ့်နေ၊ငွေဈေးရလဲထက်ကြနေဆိုရင်ဒီပြည်တွင်းဈေးကိုထက်နှိမ့်မှာပဲ။အခုအရင်တော့2000 1000 2000 2000ဒီဖြစ်ခဲ့တဲ့25မှာက18000ဝန်းကျင်ဖြစ်လာပြီ။အာလိတိတ်က4000 4000ဆိုတန်းဆိုရင်မနည်းဘူးလေဒေါ်လာနဲ့ပြန်တွက်အများကြီးกว่า။ပြပဈေးကွက်ကိုတင်ပို့တဲ့အခါ25မတ်စံတန်းဈေးကကန်ဒေါ်လာ290ဖြစ်လို့ဒေါ်လာဈေး1600ကျော်ဝန်းကျင်မှာစံတဒံဈေး 4,900 ကျော်အထိဈေးရခဲ့ပြီမဲ့လက်ရှိကန်ဒေါ်လာက 1,500 ဝန်းကျင်ကိုကျတဲ့အခါမှာဒဒံကို 4,300 ဝန်းကျင်ကိုဈေးကျသွားခဲ့တာလည်းဖြစ်ပါတယ်ငွေဈေးပေါ့နော် exchange rate ကျွန်တော်ကဒီဘာသေးဆိုတာလဲ exchange rate မှာဟိုသွားပေါ့တက်ရောက်တာပဲ export လုပ်တယ်ပြန်ရလာတယ်ဒေါ်လာရောဒေါ်လာကိုပြန်ရောင်းရတယ် exchange rate ကျရင်လည်းစံလေးကျမှာပဲဘင်းအောင်စံကုန်စီတိုင်ကိုနေ့စဉ်စံ8သိန်းခွဲနီးပါးဝင်ရောက်နေပြီးပင်လယ်ရေကြောင်းနဲ့မူဆယ်ကုန်သွယ်ရေးစခန်းကနေတရုတ်နိုင်ငံကိုအများဆုံးတင်ပို့နေပါတယ်